ဒီနေ့ညတို့ဘာဟုသိသင်္ဆာစပြောရအောင်ဝေဖန်ကြရအောင်နော်ဘာဟုသိသင်္ဆာဆိုတာမြန်မာလိုပြောရင်ဘ ഹു တုတ္တအကြာအမြင့်များတာဘာလဲဘ ഹു တုတ္တအကြာအမြင့်များအဲ့တော့တို့အခြေခံမူလာရန်ကနေပဲစပြီးပြောကြည့်ရအောင်လောကမှာဘ ഹു တုတ္တမရှိတဲ့လူနဲ့ဘ ഹു တုတ္တရှိတဲ့လူဘယ်သူကပို့ပြီးတော့တန်ဖို့ရှိလဲဘုသူတ္တရှိတယ်။အဲအဲ့တော့ဘုသူတ္တမရှိတဲ့လူဘဟုသူတ္တရှိတဲ့လူဘာကွာချသွားလဲ။ဟင်အဲ့ဒီမှာဥစဉ်ကအဓိကထားပြီးပြောခြင်းလားနော်ဘုသူတ္တဆိုတာဥစဉ်တို့တော်ကောင်းတို့အတွက်အလိုအဆုံးအသိဉာဏ်ပညာရဲ့အထောက်အပံ့ဟုတ်ဘူးလားတနည်းအားဖြင့်ဦးဇေယျဒီနေရာမှာဘုဘုဘ ഹു တုတ္တဘာဟုသိပ္ပင်္စကိုပြောမှာပဲဒါပေမဲ့နောက်ကသိပ္ပင်္စကလေးနည်းနည်းတွဲပြီးတော့ရှင်းစရာလေးတစ်ခုရှိလို့နည်းနည်းထုတ်ပြောမယ်သိပ္ပင်္စဆိုတာကအတတ်ပညာကိုပြောတာနော်ဘုသူတ္တများခြင်းအတတ်ပညာရှိခြင်းဟာမင်္ဂလာပဲလို့ဒီလိုပြောတာဟုတ်ပြီနော်အဲ့တော့အတတ်ပညာဆိုတာဘာလဲနော်ဦးဇင်းတို့များသောအားဖြင့်အဲရှေးကပေါ့လေယူဆထားကြတာသိပ္ပဆိုတဲ့အတတ်ပညာလက်မှုအတတ်ပညာစက်မှုအတတ်ပညာဒီလိုယူဆထားတယ်ဦးဇင်းတို့လည်းမမြင်ဘူးဦးဇင်းတို့ကြောင်းတက်ခဲ့တာကဘုရားဦးဇင်းတို့တက်ကတော့တက်တော့လဲဝိဇ္ဇာသိပ္ပံအဲဝိဇ္ဇာဘာသာယသိပ္ပဘာသာယဒီလိုပြောကြတယ်အဲ့တော့ဝိဇ္ဇာဆိုတော့ပထဝီတို့သမိုင်းတို့မြန်မာသားတို့အစရှိသဖြင့်ဝိဇ္ဇာဘာသာယတည်းသိပ္ပဆိုတော့သိပ္ပဆိုတာအတက်ပဲတကယ်တော့ဝိဇ္ဇာဆိုတာလဲအတက်ပဲသိပ္ပံဆိုတာလဲအတက်ပဲဝိဇ္ဇာအတက်သိပ္ပံအတက်ဒီလိုပြောတယ်အဲ့ဒီနေရာမှာလဲဦးဇင်းကဒီဘာဟုသိပ္ပင်္စနဲ့သိပ္ပင်္စကိုနှစ်ခုအကျယ်တွင်းလေးနည်းနည်းလေးပေါ့မကျဲမကျဲပါသိကျယ်လွင်းရင်လဲဦးဇင်းတို့ချက်ရင်ခုနချက်တဲ့လောက်သွားမှာဆိုတော့ဘာဟုသိပ္ပင်္စကလေးနဲ့သိပ္ပင်္စကိုဒီလိုလေးဦးဇင်းကတော်တော်ကောင်းတို့ကိုနားလည်စေချင်တာဘာဟုသိပ္ပင်္စဆိုတာကအသိပညာပါတယ်ပါတယ်အသိပညာလို့ဒီလိုဦးဇင်းကသဘောပေါက်လိုက်တယ်တွေးမိတယ်နော်သိပ္ပင်္စဆိုတာအတတ်ပညာအသိပညာရဲ့အတတ်ပညာရဲ့ဒီလိုနှစ်ပိုင်းရှိပါတယ်အဲ့ဒါဝိဇ္ဇာသိပ္ပံလို့သွားပြောလို့တော့မရဘူးနော်အဲ့ဒါဝိဇ္ဇာကလည်းအသိပညာပဲကျောင်းမှာသင်နေရတဲ့သိပ္ပကလည်းအတတ်ပညာအသိပညာပဲအဲ့ဒီပညာတွေကိုမှပြန်ပြီးတော့တကယ်တော့ဝိဇ္ဇာသိပ္ပံလို့အကြောင်းမှခွဲလိုက်တော့အဲ့ဒီလိုပေါ့လူတွေမြင်လိုက်ကြတာသိပ္ပံဆိုတာလက်တွေ့လို့ရတာဝိဇ္ဇာဆိုတာစာကျက်နေုံပဲပေါ့ဒီလိုသိကြတာမဟုတ်ဘူးတကယ်တော့အဲ့ဒီလိုအခေါ်တွေအဓိပ္ပာယ်တွေကဥစဉ်ရတော့ဥစဉ်မြင်နေရအများကြီးအလွဲကြီးလွဲနေတာတွေအများကြီးရှိပါတယ်အဲ့တော့တကယ်ကဘာဟုသိပ္ပင်္စအကြာမြင်များခြင်းဆိုတာတို့တွေအလုံးကြားဘူးတာပဲသင်စရာမြင်စရာကြားစရာကြားဘူးရောက်လားအဲ့တော့အကြမြင်များနေတာဟာအဲ့တော့ပညာသင်နေတာနဲ့တူတယ်ဘာနဲ့တူလဲပညာသင်နေတာအဲ့တော့ကြားဘူးနာဝများမှဘဟုတုတများမှအဲဦးစင်းသုံးနေကြစကလုံးမဲ့သုံးပါမယ်အကောင်းဆုံးအကြောင်းအကျိုးအမှားအမှန်ကိုဝေဖန်နိုင်စွာရှိမယ်ဘဟုတုတများမှအမြင်ကျယ်တာအမြင်ကျယ်မှအတွေးမှန်တတ်တာအတွေးမှန်တာလို့ဥစဉ်မပြောဘူးဘုသူရများတိုင်းအတွေးမှန်တာမှမဟုတ်ဖက်နဲ့တချို့ကဘုသူရများပြီးတော့တလွဲတွေးပြီးတလွဲလှုပ်သွားတာတွေအများကြီးပဲဟင်အဲ့ဒါကြတော့ယောနိသောမနသိကာရနဲ့ပဲဆိုင်ဟုတ်လားဆရာကောင်းသမားကောင်းနဲ့တွေးဖို့ရယ်တပုသီတတပုသီသူပနေတိယဆိုတဲ့ဆရာကောင်းသမားကောင်းဤကောင်းလှမ်းကောင်းလှမ်းညွန်ပြမဲ့ပုဂ္ဂိုလ်ဟိုနောက်မှာဝိနည်းရောစတို့ကြလာမယ်လိုအပ်တယ်။နောက်ကိုကိုတိုင်းကနှလုံးသွင်းမှန်မှန်နဲ့စိတ်ထားကောင်းဖို့လိုတယ်။ဘုသူတ္တဘလောက်ကြဲကြဲအဲ့ဒီကြဲပြောတဲ့ဘုသူတ္တကိုလွဲမားတဲ့နေရာမှာအတုံးချသွားလို့ပျက်စီးကြတဲ့လူတွေရောများစွာမရှိဘူးလား။ရှိပါ
ရှိတယ်ဒါတွေဘဝတုဒ္ဒနော်ဒုသာမို့နမူနာဝတ္ထုတွေထိုးပြမယ်ဆိုရင်ဘုရားဟောဇတ်တော်တွေတဲ့မကောအများကြီးပဲပညာကိုအလွဲသုံးစားလုပ်သွားတာလေကြာဝနာဝါတွေကိုအလွဲသုံးစားလုပ်သွားတာလေနော်နောက်တစ်ဖြည်းဖြည်းချင်းတော့ထုတ်ပြသွားမယ်ဥစဉ်ဒီ definition ကိုအရင်ရှင်းညင်လို့နော်အဓိပ္ပာယ်ကိုအရင်ရှင်းညင်လို့ဟုတ်လားအဲ့တော့ခုဘုဘာဟုသိတ်တင်းစဆိုတာအကြမ်းမြင်များတယ်ဒီဘက်ကအတတ်ပညာဆိုတဲ့နေရာမှာလေသိပ္ပာဆိုတဲ့နေရာမှာကိုယ်မှုအတက်နှုတ်မှုအတက်စိတ်မှုအတက်ဟောအတက်ကဟမ်စိတ်ထားတက်တယ်ဒါအတက်ပညာပဲဟမ်ပူပင်စရာတောကရောက်စရာအာယုံကျုံနေအဲ့ဒီတောကကိုကိုတက်ထားတဲ့ပညာကြာဘူးနာဝရီနဲ့အိုးယုတ်တရားနန္တရားအကြောင်းအကျိုးတရားတွေပဲနှလုံးသွင်းဆင်ခြင်ပြီးယောနိသောမနတိကာရနဲ့ကိုကိုကိုတောကကင်းဝေးအောင်နေတတ်တယ်ဟမ်ဟုတ်ကလားငါဘာအယုံကမ္မဂုဏ်တွေမှာဖြူးထူးပျော်ပါခြင်း ਨੇ ဟမ်အဲတချို့ဆေးလိုက်တဲ့လူကဆေးလိုက်ပေါ့ကွန်ကြိုက်တဲ့လူကကွန်ပေါ့အရဲကြိုက်တဲ့လူကအရဲပေါ့ဂိမ်းကြိုက်တဲ့လူကဂိမ်းပေါ့နော်သူ့အာယုံလေးနဲ့သူပျော်နေကြတာမရှိဘူးလားအဲ့ဒီအာယုံတွေဟာဒီဘက်ကဘုသူတ္တဉာဏ်ပညာရှိတဲ့လူတွေကြတော့ဉာဏ်ပညာဘဝတုဒ္ဒနဲရင်နဲသလောက်ငါးပါးအာယုံကံပကုန်မှာမက်မောပြီးတော့ပျော်နေကြတယ်ဒါဥစဉ်နမူနာပေးစရာလေးအများကြီးနော်တောင်းဖို့အကျယ်ချက်လိုက်ရင်အများကြီးလို့ပြောတယ်ဒါပေမဲ့ခင်ဗျားတို့မှတ်ဉာဏ်လေးကအမတန်သေးတဲ့အတွက်ကျုပ်မချဲ့ရဘူးကျုပ်ဉာဏ်ရှိသလောက်ကိုမချဲ့ရဘူးခင်ဗျားတို့ဘာလို့ဆိုတော့တရားကိုမမှတ်မိဘူးဆိုရင်ဥစဉ်တို့ပြောရတာအချင်းကြီးပဲအဲ့တော့ဥစဉ်တို့တော်ကောင်းတို့တွေဒီအတတ်ပညာအသိပညာဒီဘက်ကဘာဟုသိသိစဆိုတာအသိပညာရိုးရိုးလေးအခုလူလောကမှာဒီလိုနေဒီလိုထိုင်ဒီလိုစဒီစားတော့ကမကောင်းဘူးဒီဟာကအန္တရာယ်ရှိတယ်ဒီဟာအန္တရာယ်မရှိဘူးကဲခုခင်ဗျားတို့အရက်တော့တာကောင်းလားမကောင်းဘူးမကောင်းဘူးဆေးလေးတော့တာရောမကောင်းဘူးရှားဘူးလားရှားဘူးဆေးလေးကြိုက်တဲ့လူသွားပြောအရက်ကြိုက်တဲ့လူသွားပြောဟမ်ဟုတ်လားငါးပါးအယုံကံမကုန်တွေမှာကဲဝသားတို့ထိုးကြိုက်တဲ့လူကိုဝသားတို့ထိုးမကောင်းပါဘူးလို့သွားပြောတော့ဟမ်ရမလားမရပါဘူးကောင်းလာကဲကောင်းပါဘူးဟမ်နော်စဉ်းစားကြည့်နော်အဲ့ဒါပညာဒီမှာဘလောက်အစိတ်တောက်တွေပါနေတယ်ဘလောက်အန္တရာယ်တွေပါနေတယ်ကိုယ့်အတွက်ဘလောက်ဒုက္ခပေးနိုင်တယ်ကိုလက်စထရောကဘလောက်ဗိုင်းရပ်စ်ဟိုဘက်တီးရီးယားတွေကဘလောက်ပါတယ်ဘာညာသာတကယ်သေးချာတွက်ဆကြည့်အဲ့ဒါတက်တောင်ကရဲမှာမဟုတ်ပညာရှိပညာမဲ့တဲ့လောက်ကအဲ့ဒီအတတ်ပညာကကိုကိုကိုစောင့်စည်းမှုအတတ်ပညာကိုစိတ်ကလေးကိုဒါလေးစားကျင်တာကိုအောင့်ဤနိုင်တယ်ဒါလေးတောက်ချင်တာကိုမတောက်သင့်ဘူးလို့ပညာထင်အဲ့ဒါအတတ်ပညာသိပ္ပခေါ်တယ်စမ္ပုလမှုမှာသိပ္ပမဟုတ်ဘူးဒီလိုလေးကိုသိစေချင်တာမြတ်စွာဘုရားပြောတဲ့သကလုံးနေနဲ့နောက်ခုဗမာပြည်ကတော့များသောအားဖြင့်မွေးစားသကလုံးတွေများပါတယ်သကလုံးတကယ်အရေးကြီးတဲ့ key point တွေသုံးလို့ဆိုမြန်မာသကလုံးငယ်လို့တိုက်ရိုက်ရှိတာမဟုတ်ဘူးဒါပါဠိပြက်လို့ခေါ်တယ်ပါဠိတဲကနေယူပြီးတော့ငှားတုံထားတဲ့သကလုံးတွေကများတယ်မြန်မာစာပေကအဲ့တော့ဝိဇ္ဇာသိပ္ပံလို့ပြောလိုက်တော့အမလေးသိပညာအတတ်ပညာခတ္တိနဲ့ဘာသာပြန်မားတယ်နော်အဲ့တော့အဲ့လိုဘာသာပြန်မယ်ဆိုရင်လေဝိဇ္ဇာကိုအသိပညာဆိုရင် तू ကဘာဟုသိသင်္စသိပ္ပံကိုအတတ်ပညာလို့ဆိုရင်သိပင်္စအဲ့ဒီသိပ္ပံကယာရုဘိဒါတွေယူမဘိဒါတွေသင်္ချာတွေမှမဟုတ်ဘူးကိုမှုအတက်နှုတ်မှုအတက်စိတ်မှုအတက်ကိုယ်စိတ်ကို control လုပ်တတ်တာအဲ့ဒါအတက်ပညာပဲသိပ္ပံပဲဟင်ကိုနှုတ်ကို control လုပ်တတ်တာတပည့်သားမြေနိုင်တဲ့လူဆိုဆဲဆိုခိန်ဟောက်ဟင်ပရုသဝါစာတွေပြောတာအဟုတ်ထင်လိမ္မာသောစကားယဉ်ကျေးသောစကားနဲ့သူကိုယ်တိုင်ကမပြောတတ်ဖဲနဲ့ဆရာလုံးနေတော့အကုန်၅ပါးမောက်ကုန်ရောပေါ့ဗျာ။ဟင်။သဘောပေါက်လား။နှုတ်မှုအတက်ချိုးသားစွာပြောတတ်တယ်ပြည်ပြစ်စွာပြောတတ်တယ်နဝင်ချိုးအောင်ပြောတတ်တယ်နားဝင်အောင်ပြောတတ်တယ်လက်ခံအောင်ပြောတတ်တယ်ဟင်။ကျေနပ်အောင်ပြောတတ်တယ်အဲ့ဒါနှုတ်မှုအတက်သိပ္ပာသိပ္ပံစာတဘောဘောရလားဥစဉ်တို့ကလုံးစရာတွေအများကြီးဒီမှာကိုမှုအတက်နှုတ်မှုအတက်ကောဒီဘက်ကအသိပညာရောအသိပညာလဲအသုံးချတတ်မှတောင်းဥစဉ်ကသကလုံးလေးနှလုံးကို
ကိုကိုယ်တိုင်ဒါကိုကိုယ်တိုင်ကြံစားရတဲ့စကလုံးတွေတန်ဖိုးသိမှတန်ဖိုးရှိအသုံးချမှအသုံးကျဒီစကလုံးနှလုံးကိုဥစဉ်ဘတော်မှမမိဘူးအမြဲတမ်းနှလုံးသွင်းအခုတော်အောင်တို့ရရှိနေတဲ့ဗုဒ္ဓရဲ့အဆုံးမတွေကိုပပွေးညီမရရှိနေတဲ့မိဘဆရာသမားရဲ့အဆုံးမတွေအဲ့ဒီတန်ဖိုးကိုသိတဲ့လူမှအော်ဒါငါ့ကိုကောင်းစေခြင်းလို့ပါလားတတ်စေခြင်းလို့ပါလားလိမ္မာစေခြင်းလို့ပါလားနော်ထုံကားစေခြင်းလို့ပါလားတိုးတက်စေခြင်းလို့ပါလားလို့ကောင်းစွာခံယူပြီးတော့ကောင်းစွာလက်ခံနိုင်တဲ့ကောင်းမြတ်တဲ့စိတ်ထားရှိမှအဲ့ဒီရရှိလာတဲ့ဘ ഹു တုဒ္ဒတွေဟာကိုယ့်အတွက်အကျိုးရှိမှာအဲ့ဒီပြောနေတဲ့ငါ့ကိုဆူနေတာပဲဟောက်နေတာပဲခြောက်နေတာပဲနော်နှိမ့်ဆက်နေတာပဲညှဉ်းပန်းနေတာပဲလို့ခံယူလိုက်တာနဲ့အဲ့ဒီရရှိနေတဲ့အဆုံးအမတွေဘ ഹു တုဒ္ဒတွေပညာတွေဟာမိစ္ဆာပညာတွေအကုန်ဖြစ်ကုန်ခံယူမှုပေါ်မှာမူတည်တယ်သောပါလားအဲ့တော့အကြမ်းမြင်များအောင်လဲဦးဇင်းတို့တော်ကောင်းတို့မှာစူးစမ်းနေရမယ်ဟမ်အကြမ်းမြင်မရှိတဲ့လူဟာလူအလူဆွန့်လူပြင်းလူညံ့ဖြစ်သွားမှာပဲအဲ့တော့တိတဲ့ဓာတ်ဘုအတက်ပညာမှာမတက်ကောင်းတဲ့ပညာမရှိဘူးလေတော့ငယ်ငယ်တော့ဦးဇင်းတို့ကြားဘုဟာမဖြစ်နိုင်တာအမေဓမြတိုက်တာတခိုးခိုးတာကြဘယ်လိုလုပ်မလဲတတ်မယ်တတ်မှတခိုးရံကကာကွယ်နိုင်မယ်ဟောဟင်ဓမြရံကကာကွယ်နိုင်မယ်ဓမြလက်ကလွတ်အောင်လုပ်နိုင်မယ်ဟောအသုံးချဖို့မှမူတည်တာပဲခိုးမှုတတ်တော့ခိုးစားမယ်ကွာဆိုတော့တခိုးဖြစ်သွားမယ် तू ကပညာကိုအသုံးချမှုမှားသွားတဲ့အတွက်ပညာကဒုက္ခပေးတာမဟုတ်ဘူးအသုံးချတာမှားလို့ဒုက္ခရောက်တာရှင်းလားအလုံးသဘောပေါက်ရလားသိရေးကြည့်တာဗျပုံဝတ္ထုလေးတွေတော့နောက်နေ့နောက်နေ့တွေမှာထုတ်ပြောသွားမယ်ဒီနေ့ definition ကိုနားလည်အောင်ရင်သွားကြအောင်စို့နော်အဲ့တော့ဘာလို့သိသင်းစားဆိုတာအကြာမြင့်များဖို့နော်လူလောကမှာခုကြည့်နိုင်ငံတစ်နိုင်ငံမှာကိုယ်နိုင်ငံကိုယ်ကိုကောင်းအောင်ထူထောင်ဖို့ဆိုတော့ကိုယ်နိုင်ငံကိုယ်လူမျိုးကိုယ်အတွင်းနဲ့ကိုယ့်ဘဝဝင်ချင်းလေးနဲ့တင်လုံးလယ်လိုက်နေပြီးတော့ဒီထက်ကောင်းတာဒီထက်တိုးတက်နေတဲ့ဒီထက်အောင်မြင်နေတာတွေမမြင်ဘူးမကြားဘူးမတွေ့ဘူးယင်ကောင်းအောင်မှုံအောင်တိုးတက်အောင်လုပ်နိုင်မှာမလားဘဝသူတ္တမရှိရင်နော်ကိုယ်အနိုင်ကျင့်ခံနေရမှလည်းမသိဘူးအနှိမ့်ဆက်ခံနေရမှလည်းမသိဘူးဟောသောပါလားအဲတိုင်းပြည်တစ်ပြည်မှာတိုင်းပြည်တစ်ပြည်အောင်မြင်မှုနိုင်ငံသားတယောက်နိုင်ငံသားကောင်းတယောက်ဖြစ်ဖို့ဟာတာယောက်ျားတယောက်ယောက်ျားကောင်းတယောက်ဖြစ်လို့မိန်းမတယောက်မိန်းမကောင်းတယောက်ဖြစ်ခို့နော်မိခင်ဖခင်မိဘတစုံဟာမိကောင်းဖကောင်းတစုံဖြစ်ဖို့တားကောင်းသမီးကောင်းဖြစ်ဖို့အိုးအများကြီးအကြမ်းမြင်မရှိရင်ဒါတွေဖြစ်နိုင်မလားမဖြစ်နိုင်ဘူးဒါကြောင့်မဲဆိုပါဗျာမိဘဝတ်တရားတားသမီးဝတ်တရားဆရာဝတ်တပည့်ဝတ်အကြီးအကဲဝတ်ဟမ်နောက်လိုက်ဝတ်တခင်ဝတ်ကျွန်ဝတ်အားလုံးသင်္ကလောဝါသဝါရတော့မှာခါရဲခေါ်သွားအဲ့ဒါဘာလဲဆိုတော့ကိုခင်ဗျားတို့ကျွတ်တို့တွေဒီဝတ္တရားတွေဒီဘ ഹു တုဒ္ဒတွေမကြားဘူးထားရင်မိကောင်းဖခင်ဖြစ်အောင်ကိုလည်းမတီးဆောက်နိုင်ဘူးဟင်မတီးဆောက်နိုင်ရင်အခုတော့ဘုရားသောအဖြစ်ပြောကြတာခုခေတ်သားသမီးတွေခုခေတ်ကလေးတွေကဆိုတော့ဒီခေတ်ကလေးတွေကိုမွေးထုတ်ခဲ့တာဘယ်သူတွေလဲနော်အဲ့ဒီမွေးထုတ်ခဲ့တဲ့မိဘတွေကဒီကလေးတွေကိုစနစ်တကျလမ်းမညွန်နိုင်ခဲ့လို့ဒီကလေးတွေပြည့်စည်တာပေါ့သားသမီးမကောင်းမိဘကောင်းမိဘတွေကိုယ်တိုင်ကိုယ်ကတီးဆောက်ပုံပားရွံ့နေလို့မိကောင်းဖခင်မဖြစ်ခဲ့လို့တားကောင်းသမီးကောင်းနေမရခဲ့ဟောသောပါလားအဲ့တော့တားသမီးဆုံးမလို့မရဘူးဆိုတာဆုံးမဘုံချင်းကွာသေးတယ်မသိဘူးလေးလာကြည့်တယ်ဒီကောင်တွေပြောလို့မကောင်းဘူးဆိုတော့ तू ပြောဘုံကနားထောင်ခြင်းအောင်မှမပြောပဲဟင်ဆဲဆိုချိန်မောင်းပြီးပြစ်တင်ပြီးအမြဲတမ်းရှုံချနေမှတော့သူ့မြင်တာနဲ့ကိုအော်နှလုံးနာနေပြီမရတော့ဟင်ဘလို့မှနားထောင်ခြင်းစရာလည်းမရှိဘူးဘလို့မှလက်ခံခြင်းစရာလည်းမရှိဘူးပြောပုံဆိုပုံကနားဝင်အောင်မပြောဘူးသဘောပါရဲ့လားအဲ့တော့ဘ ഹു တုဒ္ဒတွေဆိုတာအမတန်လိုအပ်တယ်ကိုယ့်ရဲ့တစ်ဖက်နားပေါက်ဒီကောင်ကြီးကတကြောင်ဆွဲတွေဒီလိုပြောတာကြောက်ဘူးလားဒီကောင်ကတစ်ဖက်နားပေါက်တွေတစောက်ကန်းတွေဟုတ်တယ်အမြင်မကျေဘူးအမြင်မကျေတော့ तू လောက်တာဟုတ် तू ပြောတာအမှန်ဒီကတော့ကောင်းစေခြင်းလို့ပြောတာကောင်းစေခြင်းပြီးမဲ့နဝင်ချိုအောင်ပြောနားဝင်အောင်ပြောနားခံတာအောင်ပြောလက်ခံနိုင်အောင်ပြော
ဟုတ်ပလားဘုသူဟာဒါတွေကသိအရေးကြီးတာဗျဦးစင်းစဉ်းစားကြည့်နော်အဲ့တော့ဒီလူတွေမှာဘုသူတကြားတော့ကြားဘူးနေတာပဲဒါဒီလို့လောက်တာမကောင်းဘူးဒီလိုနေတာမကောင်းဘူးဒီလိုထိုင်တာမကောင်းကောင်းမကောင်းဘူးကြားတော့ကြားဘူးနေတာပဲဒါပေမဲ့ကိုယ့်ကိုယ်ကိုမပြုတ်ပြင်တတ်ဘူးဟောကိုမှုအတန်ကိုနဲ့လောက်ရမယ်ကလို့ကိုအမူယာမှာနဲ့အန္တရာယ်ကင်းအောင်ပေးရှင်းအောင်ဟာလမ်းလျှောက်ရင်ကောင်းမကြမ်းမကြီးကောင်းတယ်သိတာပေါ့ဒီနေ့လျှောက်တော့မှလို့လို့နဲ့ပြန်လျှောက်တော့မှလို့လို့စီတော်ကြီးလုံးဟမ်နဲ့ပြန်လုံးတော့မှလို့လို့တပတ်ခါလုံးတော့မှလို့လို့ဆိုတော့ကာယလေးခြင်းကလုံးမကောင်းပါတယ်ကောင်းပါတယ်နဲ့သေးသာသွားရောလေဖြတ်သွားရောနော်နှလုံးသွေးကြောပိတ်သွားရောအတူလှုပ်ရှားမှုကလုံးကိုမလုံးအောင်ဟောကြားတော့ကြားဘူးလေဘုသူတ္တအသိပညာရှိတယ်အတတ်ပညာစီမရောက်တော့မင်္ဂလာမဖြစ်ဘူးသဘောပါလားအဲ့တော့ဒီနေ့ဟောနေတာအကြာမြင့်များခြင်းဟာမင်္ဂလာကိုနားလည်အောင်ဟောနေတာနော်ဘာလို့ဦးဇင်း definition ပြောပြောနေအခုလို့ခေါင်းစဉ်လေးသေသေးချာချာမပြောရင်ဆိုနားတော့တော့ကောင်းတာဗျဘာဟောတာတော့ဆိုတည်တော့ဟုတ်နော်ဦးဇင်းတိတ်ဝမ်းနေတာအဲ့ကြိုက်ဩငါဒါလိုက်တောင်သူတို့တည်အောင်မဟောနိုင်သေးပါလားနော်အဲ့မမမိတဲ့လူတွေဦးဇင်းဒေါသမဖြစ်ဘူးမဆူဘူးမငောက်ဘူးသူတို့မပုတ်ခတ်ဘူးကိုယ့်ကိုယ်ကိုပဲယူကျုံမရဖြစ်တယ်ဩငါသူ့ကိုသူတို့ကိုနားလည်အောင်မှန့်ဖိတ်သွားအောင်ငါဘယ်လိုပြောရမှာလဲမပြောတတ်သေးတာဟုတ်လားဒါမို့ဦးနေရအောင်တော်ကြီးဟင်ဦးဝိစာရတက်ဟောအဲသူပြောတာကြောင့်အကုန်မှတ်မိတယ်တဲ့ဟင်ဆိုတော့ဟာဒီကောင်ငါထက်တော်တယ်အဲတော့ဒီဓမ္မကိရိကိုရှေ့ပွဲထုတ်ဦးမှာဖြစ်မှာနော်ဆိုတော့ तू ကမှတ်မိအောင်ပြောတတ်တယ်ငါမှမမိအောင်မပြောတတ်ဘူးငါဘာဖြစ်လို့ငါမျက်နှာကြောကြီးများတင်းနေလို့လားနော်သူတို့ကများတခါတည်းဟိမ့်ဟောက်ချင်းချောင်းနေလို့လားခုံကြီးကြတော့ကြောက်တာနဲ့မမှတ်နိုင်ဘူးလေဟောဒုက္ခနော်အဲ့တော့ဟောဒါဖြင့်ငါသူတို့မကြောက်အောင်နေမှဖြစ်မယ်နော်ဆိုတော့ခေါင်းစဉ်လေးတွေပေါ့ကဟိုဦးစင်ရကြတော့အကျင့်တစ်ခုရှိတယ်ငယ်ငယ်တုန်းကလည်းစာကျက်ရင်ဟိုစာတပုံလုံးကိုအလွတ်ကျက်နေရတဲ့အလုပ်မျိုးဥစဉ်သိမ့်မုံတာမလုပ်ဘူးကျက်လည်းမကျက်ခဲ့ဘူးအဲတသက်လုံးမှာစာကျက်ဖို့ရလဲ၁၀တန်းတန်းမှရှိတာကျန်တဲ့အတန်းကျက်ကိုမကျက်တာမကျက်ဖက်နေဒီတိုင်းသူများကျက်တာနားထောင်ပြီးအောင်လာနော်အဲ့တော့ဖတ်ရင်တရားတပုတ်စာတပုတ်ကိုဖတ်ရင် key point ကိုရအောင်ရှာတယ်အဲ့ notes လေးပဲမှတ်ထားတာအဲ့တော့အခုဥစဉ်ကလည်းအဲ့ဒီ key point ကိုကိုထုတ်ပေးမှခင်ဗျားတို့မြင်မယ်ဆိုရင်လေအဲ့ဒါသိမဟုတ်သေးဘူးကျုပ်စကားပြောသိမတတ်သေးဘူးလို့ပြောအဲ့တော့ဦးစင်းကိုယ်တိုင်ကသူများပြောရင်သူ့လူပြောတဲ့လူချင်းကဘာလဲဦးစင်းအမတန်ချွတ်ရခက်တဲ့လူကြီးတွေအများကြီးချွတ်ခဲ့ဘူးလေအဲ့တော့ဦးစင်းတို့ရှေးတုန်းကတော့သင်္ကန်းဝတ်ခါစားတော့အဲ့လိုပေါ့လေဓမ္မညင်းခုံတဲ့ခက်ကြီးပေါ့လေအဲ့တော့ဦးယူဝါဒတစ်ခုနဲ့တခါလေလက်ကင်ထားပြီးတရားဆိုတာအထုတ်ဆရာမလို့ဘူးသိရင်ပြီးတာပဲဆိုတဲ့အဖွဲ့အများကြီးပဲသိနေဖို့ပဲဆိုတာဒီတပုံကြီးပြောအဲ့ဒါဆိုရင်တိနေဘောပဲဆိုဘာဟုတ်သိသိင်းစနဲ့တင်ပြီးသွားပြီသိပင်းစမရောက်တော့ဟောဟုတ်ပြီနော်အဲ့ဒါအဲ့ဒီမှာဦးဇင်းတို့အဖိုးတယောက်ပါပါတယ်နော်ဦးဇင်းတို့အဖိုးရဲ့ညီပေါ့လေအဖိုးခုနှစ်ယောက်ရှိတယ်ထဲကအဖိုးညီတယောက်တော့တွေ့တယ်တွေ့တော့လဲမတ်မထင်ပေါ့လေဦးဇင်းသင်္ကန်းဝတ်ပြီးတော့နဝါပဲရှိပါသေးတယ်ယဟန်နဝါမှာသွားပြီးတော့ရွာရောက်သွားတယ်တွေ့တယ်တွေ့တော့ပြောတယ်ဦးစင်းတပြည့်တော့ပေါ့ပေါ့မထင်နဲ့သူကလည်းလိုအပ်ဆလာတာဦးစင်းကငယ်သေးတယ်ဟုတ်ပါတယ်ဖိုးအမြည်ပဲငယ်တာပေါ့အဲ့ဒီကြမ်းမတွေ့ဘူးတာနော်အဲ့ဒီရွာလည်းရောက်ဘူးတာမဟုတ်ဘူးအဖေရွာအဲ့ဒီနေရာရောက်ဘူးတာပဲအဲ့တော့ရောက်ဘူးတော့သူကပြောတာနှစ်နာရီလောက်ကြာတယ်အဲ့ဒီမှာဘာကြီးဘုန်းကြီးပါတယ်ဘာကြီးဘုန်းကြီးလာသွားဆိုတယ်အဲ့ဒါသူ့အဖေသူ့ခမဲတော်ကြီးအဲ့ဒါနဲ့လာသွားဆိုရဲ့မောင်သူမင်းပြီးတော့မှမဟုတ်ဘူးတဲ့ဆိုတော့နေပါဦးနဲ့ဟိုကဆိုတော့ပြောပါစေလို့ထိုင်နားထောင်အစားအဆုံးထိုင်နားထောင်သူနှစ်နာရီပြောတဲ့ထဲမှာသူ့ကိုပြန်ပြီးတော့သူပြောနေတဲ့အယူဆတွေတိုင်းမှာဘယ်အချက်ကလေးတွေကိုသိထားတာ ਨੇ မကင်ညီဘူးလေသူ့ကိုမှားနေတယ်လို့ဦးဇင်းတို့မဆိုလို့ကိုသိတာ ਨੇ ပြန်ပြီးညှိရမှာဝိုးနော်ကိုနားလည်ထားတာ ਨੇ သူနားလည်ထားတာဘာကွာနေတာလဲလို့ထိုင်နားထောင်တဲ့နှစ်နာရီဦးဇင်းဘက်ကတခွန်းမှမပြောသူပြောတာပဲထိုင်နားထောင်ချက်လေးချက်ရ
ตาลิเลนเนี่ยมาถ่ายปรมาเชตุทบยอดดินียาลิดาเปลี่ยนเท่าเลยไอ้เช็คลิวเราจะเชิงกูเปลี่ยนเชี่ยนเอาไหมส่วนเปลี่ยนเท่าเลยพูดดีลูกย้อนไหลเดล่ะย้อนไหลเดโอ้เอ็ดลูละเขาเทอุเซียไม่อันเนี่ยมันเนี่ยพ่อผมเทนเนี่ยส่วนตัวเราเลยพ่อผมเทนเราไม่ยาวตัวยาวมาตัวอ้อสานยาวตรงหูไอ้รอไอ้ที่กันเนี่ยวิโดแต่เช็คเชี่ยไอ้ลูกมาถ่ายกันวิโดมานั่นนายลูกลูกตุบยอดมอร์มาอุเซียจะเข้ามาเรียนยาวเลยส่วนอุเซียมามาไม่ได้ไปลูกพูดไปพูดยาวจีนับยาวเนี่ยบาบยาวมาเลยทีพี่เราพูดอะไรมันลาเลยเราลาไปไอ้เราอุเซียนเท่าไรเด้อแต่การยี่เอลูกจู่ก็ทำยังไงมีหนอลูกมีมีบ่พี่อะไรทำยังเสียอุเซียนเอออุเซียนสูรอะไรทำยังรู้พูดเลยลูกคุ้มมาจู่ก็นายนาวาดงลาบาคุ้มมาวัชาราบ้านจะทำหูบุลูกอุเซียนสูรอะไรพูดลูกเล็กหนามาล่ะเล็กหนองเบียวยังเล็กหมาบ่พี่อะไรตีจ้าล่ะตีจ้าเลยทั้งนี้อุเซียนเบียวเราหน้ามันเลยอุเซียนว่าเปียไม่นอนลูกจันนุ่นเนี่ยไม่ใช่มือลูกอุเซียนมีนท่าเลยย่าท่าเลยบูดูดาวอุเซียนเปียเบียวเปียมาลูกอาเบียวเลยทั้งนี้อุเซียนเบียวเลยอยู่ซ่าเนี่ยพูดอยู่ซ่ามาอุเซียนอยู่ซ่ากับปูเก้าเนี่ยไม่รู้ลมเลยตู้เย็นสาจุกช่วยนะอุ้งยูซาปูก้ามาเลยมามาเลยลูกพูเล็กขันยังบลูลงเลยลูกฮัลโหลสู้อุ้งเอาไรมาบ่พี่อะไรจะพี่รู้อมารีพี่มาบ่เลยตีจ้าละตีจ้าเลยพี่อะไรพูกรีปีลูกปีเลยฮะพ่อผมใจพูนอโลอุ้งยาโลอุ้งยามาพี่อ้อยมาพี่อ้วูลูกพี่อ้อยเลยเล็กขันไหนเอาพี่อ้วมเองลูกเล็กหันไปมามาเปลี่ยนแล้วไม่ใจหูหรอกโชว์อะไรโชว์อะไรเอรันเนี่ยตัวอารมณ์ตัวพอตู่วีสุรมาปฐมาเชผู้พิโยตัวอะไรเป็นนั่นนี่เราดงอ่ะที่สกาลีอุเซนเปียไม่ไล่ด่าตีละตีเลยมามีเลยเนาะมามีเลยทำไงผู้อ่ะดีลูกพิโยท่าเลยอุเซนก็ย่าท่าเลยชาพุยท่าเลยบูดูได้ยันอัติปัญญาญาดีลูลีตีท่าเลยผู้ตีเลยอัติได้ส่วนดีได้เพียงไหมอุเซนตีเลยตีได้ส่วนดีลูกพี่ไหมโจ้เจ้าเนี่ยพยายามจีพยายามจีพยายามจีวิโรเช่นลิเจลงก็ไม่ได้พี่ได้ลูกได้จ้าอ้าจะวิโรมาวีตีจ้าตัววิดาตีจ้าวิสุรมาตียามสุราตียงเนี่ยมาปีบูเจมาปีสุมาสุราเลยเล็กขันบุลวะเล็กขันตัววิสุรเบี้ยสาเจมาเลยลาวีแต่สุพิโรได้ลงมาแล้วสุลงมาเลยเกิดอะไรขึ้นเด็กอายุยี่ป้ามรุ่นเนี่ยกู้ซื้อกู้เด็กเกิดทิ้งตัวเนี่ยเด็กเกิดในเนี่ยนั่นล่ะลูกพูเกะไอ้กูแต่คนนั้นเสียจอชิเสียดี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 อันนี้นี่ล่ะนะเนาะไอ้ดีดีดีอันนี้เปล่าขายกันลงลงกูที่สาวนายมึงเลยลูกสันตาจีเอาอาณาปานักกรรมฐานลีเวมาจีบเอาบ้านนั้นไม่จะเอามาไหนนั่นเลยเปล่าจ้าจ้ากูทิ้งไหนนั่นเลยเปล่าจ้าจ้ากูสู้ยากนั่นเลยเนี่ยสักลงนี่มีหายตัวกูกูทิ้งไหนแต่เลยสูงเราเนี่ยตู้เล็กห่างเบี้ยวไม่ยาวไอ้เราเมียจีตรงยาวไปดอกเบี้ยวไรเดียวมาตู้เล็กห่างมีอะไรจีไอ้ดิลูอุเซนุจงเงียบูบาร์เลยไอ้ดิยานี่อุเซงานเนี่ยตัวเรนตัววาสูวาเรนตรงละไอ้ดิยานี่เงียพี่อะไรมีบีบยันละเนาะเตียยาละละเราไม่กูเงียพี่มีบีบยันละละตัวเรนตัวเราไอ้เราไอ้ดิยานี่วิโดเงี้ยพยายามีวิบยานลาวิโดงาผู้สีตัวเอาไหมผู้เป็นลูกชินิชิเลตยาเล่าลามเล่าลายาเราตระเนียยาวนี่ละมันเลยมีอายุพยองเลยตัววิอุเซย์ตุลกเลยตุลกนี่ละงามีเนี่ยพยานด้วยจีเน่งาอุเซย์เนี่ยพยานด้วยจีเน่เดี๋ยวเราจะไปพยองนี่เลยตัวเอาไหมตัวเอาไหมเนี่ยกูว่าเล่นในเมกาวนะชาคิสาลีเล่ปอนี่ละเตียบวารีเนี่ยปอนี่เตียบวารีอะไรต่างเลยมาเทมาไปปอลาโรไอ้เรื่องนี้วิโดอ่านได้ดีชอบน่าเล่าจ้าตัวอะไรมาบ้างเลยไอ้ที่นี่เราง่ายตัวอะไรผมไม่อะไรพูดสิสบายเที่ยวเที่ยวไปตัวไอ้ที่ว่ามีกูกูอะไรมีเงี้ยมีกูเชี่ยเชี่ยวอะไรอยู่เอาเชี่ยวนี่เราเชื่อมาสบายนี่จะสิ่งอ๋อเนี่ยนั่นแหละที่เลยแล้วง่ายอยู่ไปเข้าไปเที่ยวแล้วก็อยู่เหมือนกันมาสิ่งที่มาทิ้งเนี่ยตัวเราตัวอัตโนมัติเงี้ยพยายามมีอะไรตัดที่ทุเรศเนี่ยมาพูดตีวิธีเนี่ยเนาะ
多来多比爱偏美了，讲明的呀。阿有表姐的好些哈个，但阿婆的将突然被买路天吧，谁天嘛？你不无意的要在搞毛个，不空的里点米笑你了，听不饱。笑你呢是多多懒懒懒面的呀的，他哎有懒的呀的，他来修修的面的呀。但老黄年来比较，乌镇来对哟，哈乌镇是黄土都是也是被你培养来过，好，也肯定呢别差来比较。送报个咯，好嗨好嗨呢，嗨的个把皮打咯。乌镇皮啊嘞，啊破松多阿比，啊古白松咯，后白有啊多阿比，交接阿咪咯，乌镇市嘞多阿标记咯，标来打嘞，干啥个？第二代皮咪咯是咯，前面阿来，喏。哎，要多少美金的？好的的，我先表来，怎么谈的？我安达班那了，好比瓜都表来，但刚刚弄来没，白色的也没弄了，没你啦的。哎，然后哎，弄弄多少个的？你的我先说，别那呢，多少？弄弄的，答应他的要，我先说，不上被窝里了，闹僵了的。哎，我先讲第二话也把路说，老婆屁屁表的来说了。对这些人说你来你来不懂吗？不要你。不要你呢，对比出现皮皮漏的高了，绵绵漏的高。绵绵漏嘛没嘛。喏，哎呦阿龙宝里，哎呦亚西的不要占卜，占卜地嘛的，不占卜里过地步。一集中啊，那么这个过占卜过地步。那你路不话我，把路不要来了嘞，拍桌要来了嘞。生产家长嘛，生产家长嘛，我这样生产谁进呐？喏，如果嘛，这个了，对面走路啊，路边三个刀卡标杆，标杆八个呢，我还得来三批白边对嘛啦，白扎批白边对嘛啦，我也个白边多嘛啦，哎，这我路边要啦啦啦，没几个个，我单薄哩，我不啊单薄啊，不老细的嘞，都让我第三礼拜的呀哩，哪家你呀的，不然也收嘛哩，呀你的说，我这样哩标准呐。他们说阿龙啊，提不完那盘药往泰坦的路里去呗，行的啦。那盘药呢，你不管嘛？那盘没药，别人得多比，那盘没面面的得多比出来了，修呢？不修乌，路边不修乌，人家说过单不？哎呀，过不了用我过，阿曼的给什么？没下铺一点多，这天我阿勇里里呢表你的，大里里老婆好听你的，他爸妈好不？但是呀，因呢做起来也苦，啥个早卡表吧，八个呢，你的公路啊，这个了，苦的累惨累的，百把文件都离他起来吧，亏累的嘞，亏的看的都钱呢都表，你来个累的起来，嘿个，亏累的过来，好皮了，中皮了，我的呢，爸，你讲白皮了咯，哪管来钱，都啥么你呀，都啥么钱要，是咯，后面不然你来他妈的呢，都吃酒你家是咯，皮的比多啥啦，烤肉我们也咯，土我们土来咯。好多啥啥病干啥标标病 A 没，那都是六个啥呗？啊，六人我把六人家来记了，六人来三个刀砍标杆八个 A 砍的时候，你亏大大西他八呗？嗯，八面你大大西喽，多吧啦？都原来都包嘞，给他妈嘞给包人说标不？那多少都得阿勇你那标。第一清清单是干的嘛，过也干的，年的，我的压的，自地的，别压的，从兄弟吧啦了不得。哎呀，论面是蒙拉比，什么的压咋的，怕钱拉比，哪里差拉比，什么的压咱的加减比。啊，过了这种种这种种的，哪里嘛我的，你哪里别死吧的路，这都老不要，别压卖了。你那家鸡的看看呢，看呢都哪有都撇死边的，都个都撇死边的。这个单位现在的爸妈老钱没了，老多没来收要工干过，干过兄弟的，娘过兄弟的，好个啦。啊，过来这车老的，那阿爸阿用干不工呢？表爸你的路的，工路是怎样？啥刀呢？表，连烟半烟表，你记住啦，摇烟歪烟表，买的外地的面的好吃的，外地味做面，没外头我说香快的，你个牛个。我你地带做开拍，那地沟不记得都卡呗，都罗阿勇啊，咱老关系的，过单步阿慢我过得给，对，单步对嘛，单步细没说，对也记得，啊都恰嘛，啊都恰嘛，单步呢太
တန်စွာအသုံးချတတ်မှဒီနေရာမှာဒီဒါလေးနှစ်ခုပါဘာလို့ဒါလေးတွဲတင်လိုက်တာလဲဆိုတော့ဘုသူတ္တရှိထားပြီဆိုဘုသူတ္တဆိုတာအကြာမြင်အသိပညာရထားပဲဘာရတာအခုကလေးတွေအကြောင်းမှစာသင်နေနော်တကယ်တော့ဘွဲ့ရတဲ့အစရှင်ဒါအသိပညာပဲအဲ့ဒီတတ်ထားတဲ့သိထားတဲ့ပညာတွေကိုပြန်ပြီးတော့အသုံးချမှတော်ပါလားပညာနဲ့ထိုက်တန်စွာပြန်သုံးတတ်မှဒါတကယ်ပညာဓာတ်အစစ်ဖြစ်မှာဟုတ်ပြီနော်ဒါကြောင့်ပညာဓာတ်ပညာရှိပညာရှင်တို့ခွဲထားတာပညာဓာတ်တတ်အောင်သင်လိုက်ပြီတတ်သွားပြီဒါဘာဝုသိသင်္စာအကြမ်းမြင်တော့များသွားပြီသို့တော့သိပင်္စာအဲ့ဒီအသိပညာတွေကိုလက်တွေ့အသုံးမချတတ်ဘူးဆိုရင်ဒီပညာတွေအချင်းကြီးပဲအလကားပဲသုံးပြန်တော့လေတမာဆန္ဒနဲ့သုံးမှလမ်းမှန်ပေါ်ရောက်မိစ္ဆာဆန္ဒနဲ့သုံးရင်လမ်းလွဲပေါ်ရောက်သွားမယ်ကျင်းတ်သလားဟောဥပမာလေးပြောရရင်ဘာပညာပဲဖြစ်ဖြစ်တန်ဖိုးရှိတယ်ဆိုတာဘုရားရှင်ဟောခဲ့တဲ့တရားတော်လေးတပုတ်ထဲကဥပမာလေးတူတူပြောရင်ဆွမ်းအားနေတဲ့လူတစ်ယောက်ကကျောက်စီခဲပြစ်တဲ့ပညာသိကျွမ်းတယ်လေ။ပါတယ်ပါတယ်။နော်။ဘာမှပြောပါလောက်တဲ့ပညာတော့မဟုတ်ဘူး။သူကကျောက်စီခဲကိုတိတ်အောင်မှန်အောင်ပြစ်တတ်တယ်။ဒါလည်းမကဘူးသူက။ကလေးတွေကိုဖျော်ဖြေတဲ့အနေနဲ့ကလေးတွေလာရင်အဲ့လူဆွန့်ကြီးပေါ့လေ။လူအားကြီးလာရင်သူတို့ဆင်ယုတ်ကလေးလေးလုပ်ပြပါဆိုရင်သူကတစ်ပင်ကြီးကြီးအောက်တောက်မှာထိုင်ပြီးတော့တစ်ပင်ကိုကျောက်စီခဲနဲ့အပေါက်ဖောက်ပြီးတော့ဆင်ယုတ်ကလေးတွေပေါ်အောင်လုပ်ပေးမင်းရုပ်ကလေးတွေပေါ်အောင်လုပ်ပေးတယ်အဲ့တော့ဒီကြောက်စိတ်ခဲပြစ်တဲ့ပညာသိကျွမ်းအဲ့တော့အဲ့ဒီပညာသိကျွမ်းတော့ဒါပညာလေးဘာမှမပြောပတ်တော့တဲ့ပညာလေးတစ်ခုပဲတတ်တာတမွေးဝမ်းကြောင်းပညာတော့မဟုတ်သေးဘူးအဲ့တော့အဲ့ဒီကြောက်စိတ်ခဲတတ်တဲ့ပညာအတက်ကလေးကိုတရေကြတော့တိုက်တိုက်ဆိုင်ဆိုင်ရှင်ဘီရင်ကတိုင်ကန်းလေလေလာရင်းနဲ့ကလေးတွေတအုံးအုံးနဲ့ဆိုတော့ရှင်ဘီရင်လာတော့တိုင်ကန်းလေလေလာတဲ့ဟာကြီးလာတော့ကလေးတွေကပြေးကုန်ကြတော့ပြေကုန်ကြတော့ရှင်ဘီရင်ကစက်ဆုတဲ့အနေနဲ့ဒါဘာဖြစ်တာတော့ဘယ်လိုလုပ်တာတော့ဘာကြောင့်ဒီနေရာလူစီနေတာလဲမင်းကြီးတော့ကလေးတွေဘာလို့ပြေးသွားတာလဲဆိုတော့ဒီလိုလိုပဲပေါ့လူဆုံးရှိတယ်အဲ့ဒီလူဆုံးကဒီလိုလိုပြစ်ပြတယ်ဆိုတော့ကြည့်လိုက်တော့ဟုတ်တယ်တစ်ပင်မှာအယုတ်ကလေးတွေမြင်နေရအော်ဒါမင်းပြစ်ထားတာဟုတ်တယ်ဆိုတော့ကြောက်စိခဲပြစ်တာသိကျွမ်းတယ်ပေါ့ဟာသိကျွမ်းရင်ဒီပညာဒါအသုံးချလို့ရတယ်ဘာဖြစ်လို့လို့ဆိုတော့ရှင်မင်းကလည်းသူ့နန်းတော်မှာအမတန်စကားများတဲ့ပုံသားကြီးတစ်ယောက်ရှိတယ်အမတ်တစ်ယောက်ရှိအဲ့ဒီပုံသားကြီးကလာရင်တခါတည်းသူပြောကြတယ်ပြောတဲ့နာကြီးလာတော့ရှင်ဘီရင်ကအဲ့ဒါပညာပေးကျင်တော့ဒီကောင်ကိုခေါ်သွားတယ်မင်းအဲ့ဒါစကားပြောနေတဲ့ဗဇတ်ထဲကိုဗဇတ်ဟတဲ့အချိန်အဲထဲကိုစိတ်ချီးဝင်အောင်ပြစ်နိုင်သလားပြစ်နိုင်တယ်ဆိုတော့စိတ်ချီးဒဇလဲပေးပြီးတော့ကလကာကနောက်ကနေအပေါက်ဖောက်ပြီးတော့အဲ့အမတ်ကြီးထိုင်မဲ့နေရာကိုတခါလဲရွေးထားပြီးတော့ဒီပညာရှင်ကိုပေါ့လေနော်တကယ်ပညာရှင်ကိုအသုံးချအဲ့တော့ပုံနာကြီးကလည်းထုံးစံတိုင်းစကားပြောတာဗဇတ်ဟလိုက်တိုင်းစိတ်ချီးတတုံးပူအောင်ပြစ်စကားပြောပြစ်မှာဆိုတော့မျိုးချဘလောက်မျိုးပြီးပြောလိုက်တယ်ဆိုတော့နောက်ကဒဇလဲကုန်သွားပြီနော်အဲကြောက်စိတ်ခဲတတ်တဲ့ပညာရှင်ကပြစ်တယ်ဘလောက်ကုန်သွားဒဇလဲဒီပိုက်ထဲမျိုးချပြီးပြီစိတ်ချီးတွေကြီးပဲနော်အဲ့တော့မှဟိုကပြစ်เสียရမရှိတော့ဘူးဆိုရှင်ဘီရင်ကိုကလကာလှုပ်ပြီးအချက်ပေးကုန်ပြီတဲ့ဆိုတော့မှဘုရင်ကြီးကအမတ်ကြီးရဲ့မင်းတလောက်ပြောရလားကွာမင်းပိုက်တဲ့စိတ်ချီးတစလေရောက်နေပြီနော်သွားအိမ်ပြန်ပြီးတော့အန်စေးတော့အန်ပြီးတော့ကိုကိုကိုကဲတင်ကြည့်ဦးမင်းစကားပြောပြောနိုင်လွန်းတယ်ဆိုတော့မှအဲ့ကျမှအရှက်ရပြီးတော့နော်သူစကားပြောခြင်းကိုတခါဆင်ကျင်သွားတယ်ဆိုတော့ရှင်ဘုရင်ကလည်းအမတန်နားသက်သာတော့ဆုတော်လက်တော့ရွာလေးရွာပေးလိုက်တယ်ရွာစားဖြစ်သွားဟုတ်လားဟုတ်ပြီအဲ့ဒီပညာကိုပဲလူတယောက်ကသိပြီးတော့သဘောကျလွန်းလို့သူ့နားကနေပညာတင်သွားတဲ့လူတယောက်ဒီပညာတက်သွားပြီသူ့နားကသူကတင်ပေးလိုက်တယ်ဒီလိုထားဒီလိုပြင်ဆိုတော့တက်သွားပြီတက်သွားတော့အဲ့ဒီလူကကြတော့ဒီပညာဘယ်လိုသုံးချတော့ဆိုတော့သွားရင်းလာရင်းနဲ့ပညာစမ်းကျင်လို့ကြည်နေတဲ့အချိန်နော်ပိစေကဗုဒ္ဓတပါးဆုံးခံကြွားဟင်ဒီစေကဗုဒ္ဓတော်ဘာဆုံးကံကြွလာတာငါပညာစားလိုက်အောင်မကွာဆိုပြီးတော့သူမြင်တဲ့ဘက်ကနေပြစ်လိုက်တာဥမာညာဘက်နားပြစ်လိုက်တာကြောက်စိတ်ခဲရဘယ်ဘက်နားထွက်သွားကျွမ်းတယ်
ဟမ်ပညာသိမတတ်ဘူးလားတတ်တယ်ဟိုကတော့ဒီပညာနဲ့ဘာဖြစ်သွားလဲရွာလေးရွာနော်အပိုင်စားရတဲ့ရွာကြီးဖြစ်သွားနော်လေးရွာစားတောင်ဖြစ်သွားခုသူကပြစ်ချလိုက်တာညာဘက်နားဝင်ဘယ်ဘက်နားထွက်နားနှစ်ပေါက်ဒိုးယူပေါက်ထွက်သွားတယ်အဲ့ဒီဓာန်ကိုမခံနိုင်တော့ဟိုပိစိကဗုဒ္ဓကဆွမ်းခံဆက်မကြွနိုင်တော့ကြောင်းပြန်ပြီးတော့ပရိနိဗ္ဗာန်ဆက်အဲ့လူတွေကဆွမ်းခံမကြွဆွမ်းခံမကြွနဲ့ဆိုတော့အမြဲဆွမ်းလောင်းနေတဲ့ပုဂ္ဂိုလ်တွေကစိတ်ပူပြီးကြောင်းလိုက်သွားကြတော့ကိုတော်ကြီးပြန်တော်မူသွား။နောက်ပြိနေပါဆန်သွားပြီ။အဲ့ဒီပုဂ္ဂိုလ်ကလာသေးတယ်။ဟော။အဲ့ဒါဘာလို့ထင်လဲပေါ့။ဟင်?ငါပြစ်လိုက်တာတွေ့လား။ကြောက်စစ်ခဲတယ်။ဒီဘနာဝင်ဟိုနာထွက်သွား။ဆိုတော့သူတို့ကိုးကွယ်နေတဲ့ယဟန်တန်ဃာကိုပြစ်မှန်းမလားဆိုလူတွေဝိုင်းထုတ်ရတာတခါတည်းအဝေးစီးရောက်သွားတယ်ပညာပဲဘာကွာသွားတော့အကျိုးရှိအောင်သုံးရင်အကျိုးရှိအကျိုးမဲ့မှသုံးတော့ပညာပြထဲတာတခါတည်းပိစိကဗုဒ္ဓပြိဋိဘံစံကရောပြီးကြွားသေးတယ်သူကလူကြားတယ်ဒါငါလုပ်တာကွာဟင်ဘယ်တော့မိုက်မဲလိုက်တယ်လဲဆိုသောပါဒလိုက်လောကမှာဒီလိုလူတွေရောအများကြီးပဲမရှိဘူးလားရှိပါပါဘုရားအမေဒီနိုင်ငံပြည့်အောင်ဘယ်သူဖြဲ့တာဘယ်သူထင်လို့တော့ဆိုတော့ဟမ်သောပါဒလားအဲအဲ့တော့တော်ကောင်းတို့တွေအားလုံးသိထားမှာလူတွေပညာမဲ့နေပြီဆိုရင်ပညာမှာလည်းဒီမှာဘုသူတ္တရပြီအဲ့ဒီဘုသူတ္တကိုယောနိသောမန္တိကာရနဲ့တကယ်နှလုံးသွင်းပြီးတော့တတ်ထားတဲ့ပညာကိုအသုံးချတာမှာဟမ်အဲ့တော့အသိပညာတက်တက်နဲ့ကောလိုရာရောက်နိုင်လားမရောက်နိုင်ဘူးမရောက်နိုင်ဘူးဟုတ်ပြီလားကဲအသိမပါတဲ့အတက်ကရောပြည့်စုံသလားပြည့်စုံပါဘူးကျေနပ်သလားကောင်းပြီဒီအတက်ခဏထားဒီဘောဓုတ္တမှာပဲပြန်ကြည့်အောင်အခုဦးဇင်းတို့လောကီရေးရာတွေမှာတော့ဖြင့်ဦးဇင်းတို့ခုနအခုလောက်ပြောခဲ့ပြီနော်ဟိုအောက်ခြေကစားရတော့တာကနေစပြီးတော့ဟိုးနိုင်ငံတည်ဆောက်ပုံအထိခုနပါသွားပြီနော်အဲ့တော့အဲ့ဒီအသိပညာဘ ഹു သုတတွေအတိုင်းပဲအခုသူတော်ကောင်းတို့တွေအခုဒီဘဝမှာရရှိထားတဲ့ဘ ഹു သုတတွေရုပ်တွေနာမ်တွေခန္ဓာတွေအာယတနတွေဓာတ်တွေသစ္စာတွေပရိစ္ဆသမုပ္ပါဒ်တွေကြားနိုင်အောင်လားကြားနိုင်ပါဘူးဒုက္ခနာဘယ်နှပါးမှန်ပါဘူးပေါ်ပေါ်မထင်နဲ့တော့အဲ့ဒီခန္ဓာ၅ပါးဆိုတဲ့အတိဘ ഹു တုတ္တလေးရဖို့ရမြတ်စွာဘုရားပွင့်ခြင်းနဲ့လဲကြုံရမယ်အဲ့ဒီဖျားရှင်ရဲ့တရားတော်ကိုကိုးနားလည်အောင်ဟောပြနိုင်တဲ့ဆရာကောင်းတမားကောင်းနေနဲ့လဲတွေ့ရအဲ့ဒီတွေ့တဲ့အချိန်မှာကိုယ်မှာထောင်တတ်တဲ့နားလဲပါရမယ်နားထောင်နိုင်လောက်တဲ့ကျမ်းမာရေးနဲ့လဲပြည့်စုံရမယ်ဟမ်အဲ့ဒီလိုဘက်ပေါင်းစုံကပြည့်စုံလာမှအခုခင်ဗျားတို့ဒီလိုအမတန်မှတသံတရားနဲ့တနာဆိုသလိုတန်တရားရှည်ခဲ့တဲ့အမျှမကြားဘူးခဲ့သေးတဲ့တကယ်ဘုသူတ္တဖြစ်တဲ့ခန္ဓာ၅ပါးယုံနံ၅ပါးအကြောင်းနေမကြားအောင်လားအခုခင်ဗျားတို့ဟမ်အဲ့ဒီဘုသူတ္တရတာဟာတန်မှန်ရနေတာမဟုတ်ဘူးလို့တော့နားလည်ထားဖို့လိုတယ်ဟမ်တကယ်ကိုဘုံရှင်ကံရှင်ပါရမီရှင်ဘုံဓုကံဓုပါရမီဓုတွေရှိလို့ကြားရတာဒါကိုတချို့ကတွေးဝေနေတယ်အားထုတ်ရင်ရမှာလားမရဘူးလားပြီးနိုင်သလားမပြီးနိုင်ဘူးလားယဟန်များလည်းယဟန်ကိစ္စပြီးနိုင်သလားမပြီးနိုင်ဘူးလားနဲ့လုံးတယ်တကယ်ကိုလုံးရမယ်အလုတ်ကိုဇောက်ချပြီးတော့ငါလုံးရမယ်အလုတ်ကဒါပဲဒါကိုဇောက်ချလုံးမယ်လို့အပတ်တကူစူးစမ်းပြီးတော့မလုတ်တတ်တော့ကြားဘူးတဲ့ဘ ഹു သူတ္တရဲ့တန်ဖိုးကိုမသိတော့တန်ဖိုးမရှိဘူးဟမ်အတုံးမချတော့အတုံးမချဘူးအခုခင်ဗျားတို့ဝိပဿနာအလုံးယုံနံဓမ္မသင်္ခါရတွေသိတဲ့အလုတ်ကဘယ်လောက်တန်ဖိုးရှိတော့ပြောဘယ်လောက်တန်ဖိုးရှိဟမ်ရိုးရိုးလေးပြောရင်အလွယ်တကူဖြည့်လိုက်ရင်ခုခုနဒီဘက်ကညာဘက်ကတက္ကမကြီးလေးဖြည့်သလိုနိဗ္ဗာန်ရောက်တဲ့အထိတန်ဖိုးရှိတယ်ဟုတ်တယ်ပြည့်ပြည့်စုံစုံပြောရင
အခုခမရတို့လောကရန်တရားတွေနေ့စဉ်ထိတွေ့ပြီးမနေရဘူးလားမနေရပါဘူးအဲ့ဒီလောကရန်တွေကတောကရောက်ဆရာတွေ့လို့တောကမရောက်အောင်ဒေါသဖြစ်ဆရာဖြစ်လို့ဒေါသမဖြစ်အောင်လောဘဖြစ်ဆရာမရှိလို့လောဘဖြစ်ဆရာတွေ့လို့လောဘမဖြစ်အောင်ဒီတရားတွေကတကယ်အသိကိုအသုံးချနေရင်လက်ရှိဘဝလက်တွေ့ငြိမ်းအေးအောင်နေလို့ရနိုင်မရနိုင်အေးငြိမ်အေးခြင်းချမ်းသာခြင်းတည်ငြိမ်ခြင်းအေးချမ်းခြင်းတွေအလုံးစုံကိုသက်ဆောင်ပေးနိုင်တဲ့တရားတွေဝိပဿနာအလုံးယုံနာဓမ္မသင်္ခါရတရားတွေသိတဲ့အလုံးဆိုတာကခင်ဗျားတို့အခုကိုမှုအတက်နှုတ်မှုအတက်စိတ်မှုအတက်ဆိုတာကိုကိုကိုအပန်တကယ်ပဂရိငြိမ်အေးအောင်လောကပတ်ဝန်းကျင်ငြိမ်အေးအောင်လောကပတ်ဝန်းကျင်သာယာအောင်ဟောတည်ဉာဏ်ပညာမှာနှလုံးသွင်းမှန်တာမှာခင်ဗျားတို့နှလုံးသွင်းမှန်မှန်လေးနဲ့ဉာဏ်ကျင်ကျေသလောက်ကြည့်လိုက်ရင်လူတယောက်မခိုးဘူးဆိုတာနဲ့တရွာလုံးငြိမ်းချမ်းသွားတယ်။လူတယောက်ခိုးတယ်ဆိုတာနဲ့တရွာလုံးပူလောင်နေတယ်။ဟင်?ဟုတ်ကဲ့လား?အဲ့တော့ခုဒီတရားသိလေးမှလည်းတလားဒါပဲခင်ဗျားတို့နှလုံးသွင်းမှန်ကလေးနဲ့အသုံးချနေတာနဲ့ကိုယ်စိတ်မှုအတက်ကိုယ်စိတ်ကလေးကိုလောဘကငြိမ်းအောင်ဒေါသကငြိမ်းအောင်မောဟကငြိမ်းအောင်မမာနကငြိမ်းအောင်အတ္တတွေကငြိမ်းအောင်ဒီတရားအသိနဲ့သုံးလို့မရဘူးလား?မရပါဘူး။တကယ်သုံးတတ်ရင်ကိုယ်လည်းငြိမ်းစေလည်းငြိမ်းအခုလဲချမ်းသာနောင်လဲချမ်းသာလက်တွေ့ချမ်းသာကြောင်းတရားတွေလက်ငင်းငြိမ်းအေးကြောင်းတရားတွေဟင်ဒီထွက်လက်တွေ့ဆန်တဲ့တရားတော့အခုခင်ဗျားတို့ချမ်းသာခြင်းလို့ငွေမရှာဘူးလားရှာပါဘူးငွေရတော့ချမ်းသာသလားရှာပါဘူးသူကလက်တွေ့တရားတွေသူကလက်တွေ့ပြန်ကြည့်ငွေလိုချင်တော့ကလည်းပူလောင်နေတာရလာတော့လေဒီရတဲ့ဟာအတွက်တခါတည်းထပ်ပြီးတိုးပွားဖို့ရင်းနှီးဖို့ဒါလေးကိုသူများမသိဖို့သူများမလူနိုင်မဖွက်နိုင်အောင်ဆိုတော့မရှိတောင်းတရှိကြောင်းကြနေတာပူလောင်နေရတယ်။အဲ့ဒီပူလောင်မှုတွေအားလုံးလောကမှာကြုံတွေ့နေရတဲ့ပူလောင်မှုအားလုံးရောက်ရခတ်မှုအားလုံးကိုအကုန်ငြိမ်းအေးအောင်လုပ်နိုင်တဲ့တရား။အဲ့လိုတန်ဖိုးသိပြီးတော့မှအသုံးချမှဘာဖြစ်မှာ။အသုံးချမှာ။ယောနိတောမနတိကာရနေမှာကိုမှုအတက်နှုတ်မှုအတက်စိတ်မှုအတက်ရှင်းလားတတိပဌာန်ဆိုတာအဲ့ဒါပဲတတိကိုအမြဲတမ်းထားပြီးတော့စကားပဲပြောပြောစိတ်ကပဲကြံကြံလက်ကပဲလှုပ်လှုပ်တရားနဲ့လျော့အောင်ကြာဘူးနာဝတရားနဲ့ဒီဘက်ကလျော့အောင်အားထုတ်နေရင်ခင်ဗျားတို့တွေ့တကယ်ငြိမ်းအေးချောင်းအစစ်မှန်ရနိုင်မရနိုင်ဟောအဲ့တော့ဘဝတုဒ္ဒဒီဘက်ကအခုခန္ဓာ၅ပါးအကြောင်းယုံနံအကြောင်းဓာတ်အကြောင်းပရိစ္ဆာသုံးဘဝအကြောင်းသစ္စာအကြောင်းမသိရင်ကောနေတတ်ထိုင်တတ်စားတတ်တောက်တတ်ကျင့်တတ်ကြံတတ်ဖြစ်နိုင်ပါမလားဖြစ်နိုင်ပါဘူး။ဟောလာပြီ။နော်။အသိပညာနဲ့အတတ်ပညာ။အသိပညာကသင်ယူတာ။အတတ်ပညာကအသုံးချတာ။ဟော။ဘာလဲဘာလဲ?သိပ္ပဆိုတာလက်တွေ့အသုံးချအတတ်ပညာရှင်းမလားအဲ့တော့သိပ္ပံနေလို့ခင်ဗျားတို့ခေါ်တဲ့ဓာတုတွေယူပတွေသင်္ချာတွေမှဒါသိပ္ပံလို့ခေါ်တာမဟုတ်ဘူးတကယ်ကနှုတ်ဖြင့်ပြောတတ်ခြင်းစကားပြောတတ်တယ်ဒီလိုကနားဝယ်အောင်ပြောတတ်တယ်နားလည်အောင်ပြောတတ်တယ်ဟင်ကြည်နပ်အောင်ပြောတတ်တယ်ဟင်ဘယ်လိုအောင်လားအေးတတ်စိတ်ကြံဒီတိုင်းပဲကိုကိုကိုဒုက္ခမရောက်အောင်ကြံတတ်တယ်ကိုကိုကိုငြိမ်းအေးအောင်ကြံတတ်တယ်ကိုကိုကိုလွတ်မြောက်အောင်ကြံတတ်တယ်ဟင်အရင်မကြည့်ဘူးလားအခုခင်ဗျားတို့တရားတွေသိသိပြီတကယ်ပူလောင်စရာရှိတော့ပူလောင်လာပြီဟင်ပုံမြင်နေရလို့ဘုန်းကြီးတစ်ပါးကတခါတဲ့လူတွေငြိမ်းအေးကြောင်ငြိမ်းအေးကြောင်တရားတွေဟောတကယ်သူ့တူမှလည်းသိရောချုံမွဲချံကိုဟမ်ဘုန်းကြီးဘုန်းကြီးပြောတော့တပိသင်္ခါရအတုပတရားတိုင်းဟောတယ်လေသူဟောတယ်တရားအိဋ္ဌဘုဒ္ဓသင်္ခါရပေါ့သင်္ခါရတရားတွေပြက်တာပဲအကုန်လုံးတို့ဒါသေရတဲ့အမျိုးပဲငါသိပါတယ်ကွာဒါပြင်ဘုန်းကြီးဘာလို့ငုံနေဒါငါတူမအိုးကွာဟင်ဟင်ဟုတ်ကဲ့ဓမ္မကိရိကဤတပါဝိပဿနာတရားတွေဟောနေတယ်ဓမ္မကိရိကကဓမ္မကိရိကဤတပါထူတော်နာနေမလားမသိပါဘူးဒါနာနေမမှန်းသိလို့လေဦးဇင်းကထုတ်ပြောရတယ်နော်ဓမ္မကိရိယာဤတစ်ပါးကဝိပဿနာတွေဟောပြီးသူများတွေတော့ဖြစ်ပြက်ဖြစ်ပြက်ဝေဒနာဖြစ်ပြက်စိတ်ဖြစ်ပြက်အကုန်ဟောဒ
ตาวดีมองดีเนี่ยตัวเปล่าไล่เนี่ยอ้าเนี่ยมันเนี่ยเปล่าได้ดาวนี่มองนี่เนี่ยเปล่าตัวโกไรเนี่ยนี่ไม่กล้าพี่แกยอเอ้ยแกบอกว่าลูกจะบอกว่าตีลงมาบอกว่าเนาะสอเปียตะเป้ลูกเลยพ่อนี่ตรีทาเลยพ่อนี่ไปฮ้อนี่ล่ะไปผิดๆพ่อนี่ผิดๆอ้าตัวเสร็จเลยตีล่ะงาบางาบ่ผิดๆๆล่ะไม่งาที่ว่าคันนาตะเกยคันเนี่ยสอตะเป้ลูกนี่ลูกบ่เสร็จอยู่ว่ามันไม่ตีหึโทษบ่ล่ะ มันตุ๊ญญาริรอตัวเปียวต่ายดาเปียตุโกไรจ้ะรอหึต้องดัดล่ะต้องดัดดาส่วนตัวอติปัญญาร่อชื่อเด้ดาวโลปิฏกะ3บ่งน้อจิอ๋อบะลောက်ตัดนี่ตัดนี่หึเอ้ออติปัญญาตะแต่ไปชื่อดิบาโลดิรอตัดปัญญาตะแกณะลงทวินมันมันเนี่ย3ตัดแต่อต้องฉอตัดปัญญา กูๆๆอิญซงอุซินโนรุ3อ่ะมาดีเตียรอนี่เนี่ยกูๆๆเหล็มมาอ๋อยินจี้อ๋อปฐมหึเหล็มมาเลยสุดแล้วตะกะลงนี่ก็เลยใต้เจวนน่ะเนาะอุซินอ่ะเค้าเนี่ยรู้ပြောจินน่ะเหล็มมาเลยสุดาก็อเปียวเหล็มมาอลุเหล็มมาอัจจันเหล็มมาเหล็มมาซะสุดาตัตติน้าแลจ้วนจินน่ะเนาะเหล็มมาป้าน่ะเดสุดาก็กูๆๆทุกข์ไม่อยากอ๋อจั่นดัดดิ กูๆๆทุกข์ไม่อยากอ๋อปโยดัดติกูๆๆทุกข์ไม่อยากอ๋อลุกดัดติพอเหล็มมาล่ะปานัตตะกูပြောจองกูทุกข์อยากตัวเลยกูจั่นจองกูทุกข์อยากตัวเลยไม่ใช่ล่ะใช่ครับเอ้อะมันเหล็มมาปุ๊ลูกขอตีท้าได้บหุตุตะกูเหล็มมาปานัตสว่าอต้องฉะดำมาตรอกก้องโนอุซินโนตรุยเนาะดีบัวดีตาตนาเนี่ยตุ่ยอ่ะจู นะมาเอออุเซนโนတွေပြောနေတာဘာဟုတ်သိသိစာเนาะနိဗ္ဗာန်ရောက်ကြောင်းတရားတွေအခုတော်တော်တို့နိဗ္ဗာန်လို့ကြားဘူးလာတာကိုကเนาะအမတန်မှကြီးကျယ်ခမ်းနားတဲ့ဘဟုတုတ္တတွေခင်ဗျားတို့မရဘူးလားဘာဝမှာဘာသာတွေအများကြီးပဲဘယ်ဘာသာမှမနိဗ္ဗာန်မရှိဘူးတကယ်တော့ဘယ်ဘာသာမှမနိဗ္ဗာန်မရှိဘူးဗုဒ္ဓဘာသာကနိဗ္ဗာန်နိဗ္ဗာန်ပြောလို့သူတို့ဇကလုံးသူတို့သုံးနေကြဇကလုံးကိုနိဗ္ဗာန်နဲ့
တော့ပါလားရောရောင်ကြီးလာပြီးလာပြီးထတ်တူလာပြူလာမဟုတ်ဘူးနိဗ္ဗာန်ကိုထတ်တူပြူပြစရာသူတို့မှစကလုံးကိုမရှိဘူးတော့ဘယ်ဘာသာနဲ့မှပြောစရာမရှိဘူးတော့ပါလားအဲ့တော့အခုတို့တော်ကောင်းတို့ကနိဗ္ဗာန်ဆိုတဲ့ဘုဟုတ္တမကြားရဘူးလားကြားရတယ်ဘုရားတန်ဖို့တန်ဖို့သိမှတန်ဖို့ရှိမယ်ဆိုတော့နိဗ္ဗာန်စကလုံးကြားဖို့ရင်ငါဟာနိဗ္ဗာန်နဲ့ထိုက်တန်သူဖြစ်ပြီလို့ကိုယ်တန်ဖို့ကိုသိရဘာမှမဖြစ်တော့တဲ့အလုပ်တွေတကယ်တော့ငါးပါးအယုံကာမဂုဏ်အလုပ်တွေခုခင်ဗျားတို့ပျော်ပါနေတဲ့အချိန်ဖြုံးနေတဲ့အလုပ်တွေကတိရစ္ဆာန်တွေလည်းဒီတိုင်းပဲလုပ်နေတာပဲပတ်ဝန်းကျင်ကိုနည်းနည်းလေးပဲသတိထားကြည့်လိုက်ငါလည်းတိရစ္ဆာန်အဆင့်ပဲရှိသေးတာပါလားလို့ကိုကိုကိုဆုံးမနိုင်ခင်ဗျားတို့တော်နေရကြပြီတော့ပါလားအချင်းဤစကားတွေပြောအချင်းဤအချိန်ဤကိုနော်ကိုအတွက်ဘာမှရှင်းကျက်မလားပဲတိုးတက်မလားပဲเนาะအချိန်နေကုံဆုံးသွားပြီဆိုရင်ခင်ဗျားတို့အချိန်နေရလေစက္ကန့်တိုင်းစက္ကန့်တိုင်းဟာဦးဇင်းကခင်ဗျားတို့သတိပေးကျင်တာအသက်နဲ့ရင်းနေရတာဘာနဲ့ရင်းနေလဲစက္ကန့်မလားမိနစ်မလားခင်ဗျားတို့သိနိုင်မသိနိုင်သိနိုင်ပါတယ်သိနိုင်တယ်လို့သိချင်းစီကိုတွားနေတာစားရင်လည်းတွားနေတာနေရင်လည်းတွားနေထိုင်ရင်လည်းအခုတရားနာရင်ကိုနာဂါဇနဲ့အခုဘယ်ဟာသေးကနီးတော့ခုကသေးကနီးနေပြီခုဒီတနာကြီးကတော့ခင်ဗျားတို့အသက်နဲ့ရင်းပြီးတရားတွေနာလာဟင်တော့ပါလားကိုယ်အသက်ကိုဒါအသုံးချလိုက်တယ်အဲ့တော့ဒီအသက်ရှင်နေတဲ့အချိန်လေးမှာဘယ်လိုသုံးမှလဲဘယ်လောက်ထိသုံးမှလဲကိုယ့်ကိုယ်ကိုဆုံးမတာဖို့လိုတယ်အားလုံးအရေးကြီးလို့ပြောတာနော်ဟမ်အဲ့ကိုကဘာကယောဂကြီးလည်းမပြီးသေးဘူးညာတို့မလေးတချို့ကအစည်းတွေပြန်ရောက်မှုနော်ဆိုင်တွေပြန်ဖွင့်မှုအဲ့လိုအမလီဘာဒါလေးထွက်ရင်ဘယ်သွားလဲမပါစဉ်းစားနေတာအင်းသူ့လုံကမပြီးသေးဘူးနော်ကာကွယ်စည်းကလည်းစိတ်မချရသေးဘူးခင်ဗျားတို့ရောက်တာရောက်တာပဲအဲ့ကာကွယ်စည်းကဘလောက်အစွမ်းထက်တယ်လဲဘလောက်ကာကွယ်နိုင်တယ်လဲဘူးမှမသိသေးဘူးပထမဦးဆုံးအတုကအစမ်းသက်ခံသူတို့ထိုးအောင်ဟမ်တော့ပါလားဘာမှမသိကြသေးဘူး
Eri loba doda mohari wo matenda lo manida matenda matuada malada mabioda masoda yang tujuh suri dijalai umai nyai. Nyai ni lo biar ni dah. Tua bala. Ikanali aw ini video di aw ini cima tu zaman yang ada di tu tungsa dia nasi ni nyai ni pun ti tungai ni. Mereka punya ni mian ni mula. Kau kau legend siari, mian si dia biar, uzin lu kemian lu jodoh mah, kau soi, no, ngasak ngapio dah bila, kau kau biar jangan siu, kau soi kau cian dah bila, kadai mana lena ayah cara, ayah nolai bila ni bahasa cian dah leh kau, tadi lena senja cian mah, uzin lu legend siari, ayah nolai dah ni, hong so mian ada cara buat, ini tu mesti tahu, bukan dengar nangis sambil cuma, oh mati dia bu, jadi mati dia tu, ngah ni bayar on luka umai, ngah kan aku tung cahu ta. Kasum yang nanti ya wisor, oh aduh bah, wujudi. Kuka piah wujud cene, dia atau cene, dia atau dia logo logo yang nanti yang dia ada. Oh dah wujudi, apa kamu? Nenso ni lo, ayat itu ngah wujudi sahara bala. Enak dia apa ni? Oh aduh bah, buah apa ni? Dekar sekarang bala senjir, biro kuku kuku, tinggal ni jenjir lah aw. Dikar nabo matu tamu, tamemu, kumemu, tayamu ni yone lah aw. Nalung tu yang, ni aja me, aja mana aja, piah wudah bu cina, uzenu mana lewa me bayar kisah ini, cing tu naik me tu, ni agaknya pinjaman jasa ni, lain pinjaman, kau, pinjaman ini lah tu ide, dah aku pinjat ni, mana tau doi lembut kahre, tau doi ubahnya sa aku lo seni lo, mana mati lo, tan lagi tau doi kapu, oh, di luar ini nalung tu na, uzenya. No, mati lu ngata lagi dah tahu tu ini lewu. Ada ngah mati lu tak lagi lu sih di ni alimah di ye tahu. Oh, tak lagi oh tak nanti ye tahu nanti deh tahu nanti di ye tahu biro ngah di dia atau. Tua bala. Sekarang mana teri tak jadi mah tujuh dia kami lu curu nama kah ni lah. Kebiji ada tanah. Tua bala. Atau cama. ต้องจำมาไอ้เราบ่าวตีเต็นซ์อะคุกเขมรุอาจารย์มีนี่ยาเอาที่อะไรน่าจะมีไอ้เราอาจารย์มีมีอะไรกูเลยนั่นลงด้วยมันมันยันจำมุสีมั้งล่ะจำมุตีมาไอ้เราจำวนาวาสีอะไรกูจำวนาวาสีเดียวอาจารย์สีเอาเปลี่ยนตรงดัดเด็ดเต็มปะเนาะเต็มเป็นซะแล้วอาทิตย์ปีนี้อาจารย์ปีนี้ ที่เอาเตียนอะไรเตียนพี่ตัวเองดีไหมก็ต้องชาติเอาจูซาร์เชี่ยละไอ้เราโกโก้เนี่ยท่านท่านตัวเราลาลาพี่เราสุราลูกตาไก่เนี่ยแต่ไอ้ที่จะมาเด็กเกิดโตมีเตียนยาโก้โตมีสมัติอัตตาเปียญญาเชี่ยละแต่เพียงคู่เมงลาสีโซนี่เนี่ยไอ้ดังเมงลาโมดมันสุราสกสกลงอ่ะไอ้ดัง ไอ้ที่เราบูดูด่ามีอาจินบูดูด่ามีอันเป็นยาโก้ต้องชาดาจินติเป็นสาดีอุตมะมีอัตโตเมงลามเมงลามีบาเวอีที่เราเมงลาตัวกำมือสูบละไอ้เราไอ้เทมามีอัตโตเบียกะไอ้เจ้าเมงลามมุตมะลุสุไลดาไอ้เจ้าไอ้ที่เดียร์ยาอุตมะมีอัตโตอุตมะมีอัตโตลุสุไลมีอัตโตลุสุยเดี๋ยวบูดูด่าวอจโยชิอังโตนัยมามีอัมบ่ อืมอาจจะไม่ใช่ไม่ต้องอาจจะไม่ต้องไหนเนี่ยไอ้เช่นมาเลยมีอะไรก็มีอะไรส่งมาไปยาวมาหรอกในบ้านยาวมาไอ้เราคุกมีอะไรตีท่าเลยอาจจะเปลี่ยนยาเลยอาจจะเปลี่ยนยาเลยอาจจะเปลี่ยนยาเลยกูไปยาวได้ที่ตรงมาไหมเอออะไรมาดีมาย้อนนี่ตัวมันอะไรกันนะฮะช่วยไปไม่รู้จะรู้อารมณ์ยังทั่วไปละอุ้มมาวัดทุเรศมีอะไรสิเด้อ เราจะพี่เบี้ยเจ้าอุตส่าห์เราเบี้ยวตามไปได้หรอดีเนี่ยเนี่ยปีเจ้าเลยไม่มาปีเจ้าเลยมาปีบุ๋มมาปีเจ้าเลยเนี่ยเราสวยสั่งอะไรไม่รู้อุตส่าห์ที่เราอยู่สั่งอะไรที่เราบ้านมาปีนั่นเราบ้าบอกอย่างจีนอะไรล่ะอากูเราบูดูด่าบูดูด่าเขมรู้อาจารย์มีมีอาบูด้วยเจ้าเจ้าเนี่ยนั่นเจ้าเนี่ยจ้าเจ้าเนี่ยติสาเจ้าเนี่ยจ้าที่เก๋ชกปีนี้ชกปีนี้ไอ้อเมริกปีนี้ไอ้ยี่นี่ แกเนี่ยล็อกกี้ปีนี้อะไรอารมณ์ว่าจะดึงก็จะพูดว่าสาบไปตัวจะต้องเว้นอืมอากูก็ไม่รู้ตีนี้อะไรวิบัติหน้าปีนี้บิดมาปีนี้แม่ปีนี้ผู้ปีนี้อะไรไม่ใช่หรอ
အခုခန္ဓာအာယနာဓာတ်ကြီးကြားနာနေရတာကသာဝရငြိမ်းချမ်းရေးအတွက်ဗါလေဗါလေသာဝရငြိမ်းချမ်းရေးသာဝရလွတ်မြောက်ရေးဆိုတော့ဒီတန်ဖို့ခင်ဗျားတို့ကောင်းကောင်းသိဖို့လိုတယ်ရှင်းရလားဒါဝတရားတစ်လုံးတို့ဦးစင်းကအကြောင်းမရှိရင်နေရာမဆုံးရင်အလေးမထားရင်ဘယ်တော့မှမပြောဘူးအလေးထားတဲ့လူတန်ဖို့ထားတဲ့လူတွေရှိမှတောင်းဆိုလာမှပြောတယ်ဟမ်ဘာလို့ဒီတရားမျိုးသိဖို့လွယ်သလားမလွယ်ဘူးအဲ့တော့ဦးဇင်းတို့တို့တော်ကောင်းတို့တွေမင်္ဂလာသုတ်မင်္ဂလာသုတ်ဆိုတော့ပေါ့ပေါ့လေးထင်နေတာမြတ်စွာဘုရားဘယ်ရောက်အောင်ပို့ခဲ့တာဥဒ္ဓမမြတ်တော်ဆိုတာဤဘ ഹു တုတ္တဉာဏ်ပညာဖြင့်မက်ဖို့နိဗ္ဗာန်ကိုအရယူနိုင်မှသာလျှင်ဥဒ္ဓမမြတ်တော်မင်္ဂလာမြင်္ဂလာမြည်ပါပဲဤဖြစ်မှာပေါ့ဗျာကျေနပ်သလားနိဗ္ဗာန်ဒီခင်ဗျားတို့အသုံးမချနိုင်ရင်မြတ်တော်မင်္ဂလာဖြစ်เสียအကြောင်းမရှိဘူးအဲ့တော့အမျက်ဆုံးမင်္ဂလာဖြစ်ချင်ရင်ကိုဘဝလေးကိုအသုံးချတာအောင်ကြိုးစားတနေ့တဲ့တနေ့စိတ်ဓာတ်ခွန်အားတွေဘလောက်မြင့်မားလာပြီလဲကိုကိုကိုလောကရန်ကိုဘလောက်ရင်ဆိုင်နိုင်ပြီလဲကိုကိုကိုဘလောက်တည်ဆောက်နိုင်ပြီလဲငြိမ်းအေးအောင်ချမ်းသာအောင်နော်ကြားလာတဲ့စကားတစ်ခွန်းကြောင့်တောကဒေါသမဖြစ်အောင်မြင်လာတဲ့မြင်ကလေးတစ်ခုကြောင့်လောဘဒေါသတောကမဖြစ်အောင်ဟင်စိတ်လေးကျင့်တည်ဆောက်စရာတွေမရှိဘူးလားရှိပါဘူးနှုတ်ဒီတိုင်းပဲဘလောက်ဒေါသစဖြစ်စရာဖြစ်လို့မှနှုတ်ကယုံရင်ကြမ်းတဲ့စကားမထွက်เสียဘူးခက်ထန်ကြမ်းတဲ့စကားမထွက်เสียဘူးမောက်မာတဲ့စကားမထွက်เสียဘူးကြုံလဲကျင့်တော့မဲအောင်မီလို့မထင်နဲ့ကြုံလဲကျင့်နေရတော့မဲအဲ့တော့ဒီလိုကိုနှုတ်မှုအတက်တက်အောင်စကားပြောတက်အောင်ဟောဆိုတော့ကိုယုံညံ့သူဖြစ်ချင်လားမြင့်မြတ်သူဖြစ်ချင်လားဒီလိုမင်းရင်ဒီလိုဖြေတဲ့လူတွေကြီးပဲဒါပေမဲ့အဲ့ဒီလိုဖြေဖို့ဆိုရင်ကိုမြင့်မြတ်သူဖြစ်အောင်အကြံအစီအပြောဆိုအလောက်ကိုင်းမြတ်တော်အလုတ်ကင်နေကြီးလုတ်မယ်ဆိုတဲ့အရင်ကစိတ်ရင်းနဲ့ထက်ထက်တန်တန်တီဆောက်မှရမှာပြို့မတီဆောက်ရင်လေ့ကျင့်ယူမှရမှာဟမ်နိဗ္ဗာန်ဆိုတဲ့အမြတ်ဆုံးသောလွတ်မြောက်ခြင်းကိုထိုက်တန်ဖို့ရာယုံညံ့နေတဲ့လူတွေထိုက်တန်ပါမလားထိုက်တန်ပါတန်ဖို့မဲ့နေတဲ့လူတွေထိုက်တန်ပါမလားအနစ်သာရမရှိတဲ့လူတွေထိုက်တန်ပါမလားဒါပဲခုနိုင်ငံတနိုင်ငံပြင်မယ်ဆိုလဲနိုင်ငံသားအလုံးကငါတို့နိုင်ငံကိုငြိမ်းချမ်းသောတည်ငြိမ်သောအေးချမ်းသောသာယာသောအတိတ်ပဲရှိသောတန်ဖိုးရှိသောအနှစ်သာရရှိသောနိုင်ငံတနိုင်ငံဖြစ်အောင်တည်ဆောက်မယ်လို့နိုင်ငံသားတိုင်းကအခါတဲ့ခံယူချက်နဲ့ဝိုင်းပြီးစူးစမ်းမှအဲ့နိုင်ငံအဆင်ပြေမှာအဲ့တော့နိုင်ငံကြီးကအဝေးကြီးခုတကိုးစီကိုပဲအရင်ကြည့်လိုက်ဘူးဟမ်တကိုးစီကိုအကောင်းဆုံးဖြစ်မယ်ဆိုတဲ့ဆန္ဒမပြင်းပြရင်ညာတို့ဖြစ်လာစရာအကြောင်းဒါပြင်ယောနိသောမန္တတိကာရအခြေမခံမဲနဲ့ခင်ဗျသဘောပါလားအဲ့တော့ဘာဟုသိသိစအကြမ်းမြင်များအောင်လဲအသုံးဟိုစ조사ရမှာဖြစ်သလိုများတဲ့အကြမ်းမြင်ကိုလဲထိုက်တန်တန်ပါလို့ရအောင်အသုံးချမှအသုံးချအဲ့တော့ခင်ဗျားတို့အခုရှိနေတဲ့ကြာဘူးနာဝတွေရထားတဲ့ခန္ဓာတွေကိုထိုက်တန်တန်အသုံးချနိုင်အောင်ပါလို့ရအောင်ဂျင်းနဲ့သလားအဲ့တော့အခုခင်ဗျားတို့အိုမေးမစွမ်းကနေအိုယာကနာယာမရောက်ခင်ဗျားလောက်ကြတော့အိုရာတော့အကုန်အိုကုန်ပြီဒီထဲမှာမအိုသေးတဲ့လူဂျင်းနဲ့သလားအဲ့တော့အေးရဖျားကလဲတော့မှတအီးတအားညီးနေရမှတရားအထုတ်ချင်ရလားကြီးရဲ့လုံနေလို့တော့မရဘူးအဲ့ဒီချိန်ဆိုတော့ဝေးသလားမဝေးဘူးပြောမဝေးဘူးဟုတ်ကလားအခုကိုပင်ယောဂခံစားရတဲ့လူတွေကိုဟိုမရည်နှစ်ပြီးမောနေတဲ့လူတွေလိုပဲအသက်ရှူကြက်လိုက်တာခက်လိုက်တာဆိုအဲ့ဒီရှင်ကျမ်းမှာဝိပဿနာအခုလိုအာစိဏကံကောင်းအောင်အာထုတ်မထားရင်အဲ့ဒီရှင်ကျမ်းမှာရှုနိုင်မှတ်နိုင်ပါအောင်မလားလက်တွေ့ပဲလက်တွေ့တရားတွေလက်တွေ့သမားတွေလေ့လာကြည့်တန်ဝေကယူကြည့်ငါသူ့လိုဖြစ်ခဲ့ရင်အချိန်မီဖြစ်သွားနိုင်တယ်ဟမ်သဘောပါသလားဘယ်နှစ်ယောက်စစ်လို့ဘယ်နှစ်ယောက်တွေ့ရတာပြောနေတယ်တနိုင်ငံလုံးလည်းမစစ်နိုင်နိုင်သေးဘူးငါတို့တရားကွက်လုံးလည်းမစစ်နိုင်သေးဘူးတမျိုးနယ်လုံးလည်းမစစ်နိုင်ကိုရက်ထဲမှာပုံရက်ကွက်ထဲမှာပုံနေတဲ့ဝေဒနာတွေလည်းအများကြီးဗိုင်းဒါစတွေလည်းတပုံကြီးဟမ်ဘာကူမှစိတ်ချလက်ချနေလို့မရပါဘူးမရတဲ့ဖြစ်မှာအသေးမဦးခင်မရပါဘူးအေးပြောတတ်ဆိုတတ်တယ်နော်အဲ့ဒီတိုင်းကြံတတ်စီတတ်လုံတတ်ကြင်တာဟုတ်ကဲ့တတိထာဝရိယဆိုင်ပညာနဲ့ကြည့်ဘယ်သူကိုဘယ်သူကြည့်ကိုကြည့်ခန္ဓာဘယ်နှပါတော့တကယ်ချင်းချုံရင်ယုတ်တရားနဲ့အဲ့ယုံနာနဲ့မြဲလားမမြဲဘူးလားဟဲ့ဘုသူဒ္ဓရှိနေပြီသားပါဗျ။ဟင်?အဲ့ဘုသူဒ္ဓမသုံးလို့ပါ။
Di yonan nesa di yo ba pi do so yonan nesi sa da na long da de amye dan che dan khmyar lo do ga yau sia mye yi cha sia pu pin sia si ba shin da la si ba one day one da ba ma la sia a chang chi u er lo ga nan ga lut nai ma lut nai da phin na long thwe ma man tha bi yut tia ne yonan a long wa phi bi yin ke phi bi pyet da ba tis sa ti de nyan ga ti da ga naw khan na ma la da ga This is a check guy. Hey, get this a legit of any guy, Madani. Then the award doing a look in my shit to me, Melia Mobosa, the D. Messure those Zuelona, Woody, and Lega in Tabi or Dibawa. Deacon Amazon Jagan, Deacon that I chill to Tommy of 9 years to eh. Bau de Densa, a jammy, Miajiha, Mingala, a sip here. Oh, Mamie Melio, a don't charge, look, Lisa's one, Taitunian, Dinya, Dinyan, Najazoo.